ရန်ကုန်တိုင်းကမာရွတ်မြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရုံးငတ်သစ်ဆိုင်ဘုတ်တင်ပွဲခန္ဓာကိုဧပြီလ10ရက်နေ့ကကမာရွတ်မြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့စီအိုရေးအဖွဲ့ဥက္ကဋ္ဌဦးတင်ဝင်းရဲ့နေအိမ်မှာဖွင့်လှစ်ခဲ့ပါတယ်ဒီမိုကရေစီဖွဲ့ချုပ်မှာလူငယ်များကနေပြီးတော့လူငယ်ရေးတာဝန်များကိုပေးအပ်ထားတဲ့အတွက်ဒီခန္ဓာကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်နာယကအဖွဲ့ဝင်တွေဖြစ်တဲ့ဦးတင်ဦးဦးဝင်းတင်နဲ့အဖွဲ့ချုပ်မှဦးလှဖေးဦးတန်းထွန်းဦးညွတ်ဝင်းနဲ့ဦးစောနိုင်နိုင်တို့တက်ရောက်ခဲ့ကြပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတရားဥပဒေစိုးမိုးရေးငြိမ်းချမ်းရေးနဲ့အခြေခံဥပဒေပြင်ဆင်ရေးတို့ကိုအဓိကထားလှုပ်ဆောင်သွားမှာဖြစ်ပြီးပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုလွတ်မြောက်အောင်ဆောင်ရွက်သွားမယ်လို့ဦးတင်ဦးကပြောကြားခဲ့ပါတယ်။တရားဥပဒေစိုးမိုးရေးတရားစီရင်ငြိမ်းချမ်းရေးအခြေခံဥပဒေပြင်ဆင်ရေးနောက်တစ်ချက်ကတော့ပါဠိတယ်ပေါ့ဗျာ။ဒီနေ့တိုင်းဒီမှာအမတမကျွန်တော်ပြည်သူပြည်သားတရားလုံးပြည်ထောင်မှစလို့ဒီဘောရင်မစားလို့လူမှုရင်မစားလို့အသက်သာရာရာရည်ကြည်မှုမစားလို့ကတည်းဖြင့်လူလားသာတချို့အစိပ်ပိုင်းအနည်းငယ်လောက်ကလာခံစားရပြီးအခြေခံအားစုဖြစ်တဲ့ကျွန်တော်တို့တန်းတဲ့ပြည်သူလူထုရဲ့လုံအားအမတ်တော်မမင်းနိုင်တဲ့ခံစားရမပြမဲနဲ့ဆင်းရဲဒုက္ခတွေပြေဝနေတာကိုလွန်မြောက်အောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်နဲ့ကျွန်တော်လာခဲ့ပြီးတော့ကျွန်တော်တို့ရဲ့အခုကြားပြရွက်တော့ပွဲမှာကျွန်တော်တို့ရဲ့ကျွေးကြော်တာကို၄ချက်တင်လိုက်တဲ့နေ့ထက်က၃ချက်ကိုဒီမှာဒီနေ့ချိန်ဆကတင်ထားတာဖြစ်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအားလုံးပါဝင်တဲ့နိုင်ငံရေးဖြစ်ဖို့ပြည်သူတွေအပါအဝင်တက်မတော်သားအင်အားစုတွေပါပါဝင်ဖို့လိုအပ်ကြောင်းနဲ့အခုလိုရုံးခန်းတွေဖွင့်တာဟာအနာဂတ်ဒီမိုကရေစီခရီးအတွက်ခံတပ်တွေစခန်းတွေပဲဖြစ်တယ်လို့မှတ်ယူကြောင်းဦးဝင်းတင်ကအခုလိုပြောဆိုခဲ့ပါတယ်ကျွန်တော်တို့လုပ်နေတဲ့အခုနိုင်ငံရေးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလုပ်နေတဲ့နိုင်ငံရေးတို့လည်းဒီမိုကရေစီကိုရှေ့ရှုပြီးတော့ဟလာခြိတက်မယ်ဆိုတဲ့ပြည်သူတွေအားလုံးရဲ့နိုင်ငံရေးဟာအလုံးပါဝင်တဲ့နိုင်ငံရေးလို့ပြောရပါမယ်ကျွန်တော်အင်္ဂလိပ်စကားလေးညပြောရသည် all inclusive နော် all inclusive politics ပေါ့နော်အလုံးပါဝင်တဲ့နိုင်ငံရေးကိုကျွန်တော်လုပ်မှာဖြစ်ပါတယ်အဲ့တော့ဒီစစ်တပ်နော်ဟာသူတို့အလုံးပါဝင်တဲ့နိုင်ငံရေးမှာသူတို့လည်းပါဝင်သေးခြင်းနဲ့ပါဝင်ဖို့လိုအပ်တယ်ပါဝင်မှလည်းဖြစ်မယ်ဆိုတာကိုကျွန်တော်နားလည်သဘောပေါက်ပါတယ်အဲ့တော့ဒီအနေနဲ့ပတ်သက်ပြီးတော့ကျွန်တော်ထည့်ပြီးတော့ဒေါန်သန်းဒီအပါအဝင်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ခေါင်းဆောင်ဝင်ရတယ်ဒီစကားတွေကိုပြောနေခြင်းဖြစ်ပါတယ်မင်္ဂလာတောင်ချင်းမြို့နယ်ကအနာရပြည်သူလွတ်တော်ကိုယ်စားလှယ်ဒေါ်ဖြူဖြူသိန်းကလည်းအနာဂတ်ဒီမိုကရေစီခရီးနဲ့တန်းပြီးထူထောင်ရေးအတွက်လူငယ်အင်အားတွေလိုအပ်တယ်လို့ပြောဆိုသွားခဲ့ပါတယ်အဲ့တော့ကျမတို့အနေနဲ့လူငယ်တွေကိုလည်းဖိတ်ခေါ်ချင်ပါတယ်ကျမတို့တိုင်းပြည်ရဲ့အနာဂတ်ကလူငယ်တွေရဲ့လက်ထဲမှာရှိပါတယ်အဲ့ဒါမလို့အခုဆိုလို့ရှိရင်ကျမတို့အရင်တုန်းကလုပ်ခဲ့တဲ့နိုင်ငံရေးဆိုတာကျမတို့တော်တော်လေးကိုဒါကျမတို့လူဟောင်းတွေအများကြီးရှိပါတယ်အကုန်လုံးလူကြီးတွေကအစပြီးတော့တကယ့်ကိုအခက်အခဲကြီးဂျားလေးရနေကျမတို့ကလုပ်ကင်ဆောင်ရွက်ခဲ့ရတာပါအခုရှေ့ဆက်သွားမယ့်နိုင်ငံရေးကတော့အဲ့ဒီလိုမဟုတ်ပါဘူးကျမတို့တရားဥပဒေနည်းလမ်းရကျမတို့တည်ရဝင်လုပ်ကင်ဆောင်ရွက်ရမှာဖြစ်တဲ့အတွက်အခြားလူငယ်တွေကိုလည်းကျမတို့ဒီနိုင်ငံရေးထဲမှာပါဝင်ကြဖို့အတွက်ကိုဖိတ်ခေါ်ချင်ပါတယ်ဒီခန်းနာမှာပဲ88မျိုးဆက်ចောင်းသားတွေကလည်းတဝန်လွှာပေးဖို့ခဲ့ပြီးအဲ့ဒီတဝန်လွှာကိုတော့အခမ်းအနားမှုကဖတ်ကြားပြခဲ့ပါတယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရန်ကုန်တိုင်းဒေသကြီးကတမာရွတ်ရွတ်နဲ့ရုံးဖွဲ့ပွဲတို့88မျိုးဆက်ចောင်းသားများမှပေးဖို့တော့တဝန်လွှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကြီးရှစ်လေးလုံးလူမှုရေးတော်ဘုံကြီးနဲ့အတူပေါက်ပွားလာခဲ့သောပါတီကြီးဖြစ်ပြီးရေးစံလေးစံဖြီးရှိဖြီးတဲ့ဒီကိုပြတ်တန်းလာခဲ့ဒီမှာလေဆယ်စုနှစ်အခုကြော်ခဲ့ပြီမနက်9နာရီခွဲကနေစတင်ကျင်းပခဲ့တဲ့ဒီခန်းနာကိုကမာရွတ်မြို့နယ်မှာရှိတဲ့ပြည်သူလူထု 2,000 ကျော်ခန့်တက်ရောက်အားပေးခဲ့ကြပြီးရခိုင်က9ချိန်တိုင်းတိုင်းကမာရွတ်မြို့နယ်မှာအဖွဲ့ချုပ်ရုံးခန်းတွေဖွင့်လှစ်ခဲ့တော့လဲအာဏာပိုင်တွေရဲ့နှောက်ယှက်မှုကြောင့်ဖျက်သိမ်းခံခဲ့ရပြီးအခု6ချိန်မြောက်မှာတော့အောင်မြင်စွာဖွင့်လှစ်နိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာ